အဲဟွာမျိုးဟောင်းကမြင်းလဲရှင်မောင်းတဲ့သူတွေအနေနဲ့စောင့်နေရေးခက်ခဲလာတာကြောင့်မြင်းတွေကိုရောက်ချပြီးစောင့်နေရေးဖြစ်ရှင်းနေကြပါလေဒီတဲ့တွေကိုထောက်ကပြပူထားတာပါကုဗစ်ကပ်ဘင်းနဲ့အနာသိမှုရဲ့နောက်ဆက်တွဲဖြစ်စဉ်တွေကြောင့်အခြေခံလူရမ်းသားတွေဟာစောင့်နေရေးခက်ခဲတဲ့ရင်ဆိုင်နေကြရတာပါ အင်းဝအမျိုးဟောင်းကမြင်းလဲရင်မောင်းသူတွေအနေနဲ့လည်းဧည့်သည်မလာတာကြောင့်တခြားလောက်ကိုင်းတွေကိုပြောင်းလဲလောက်ကိုင်းလိုက်ရပြီးမြင်းတွေကိုပါရောင်းချနေရတယ်လို့အင်းဝအမျိုးဟောင်းကမြင်းလဲမောင်းသူတွေကပြောဆိုကြပါတယ်။မြင်းလဲသမားတွေအနေနဲ့ဝင်ဝင်ရှိတာကြောင့်စာဝတ်နေကြီးချက်တင်လာတဲ့အပြင်မြင်းစာဘိုးအတွက်တောင်ခက်ခဲရှိလာတာကြောင့်ရှိတာတွေကိုရောင်းချစားတော့နေရတယ်လို့မြင်းလဲရင်တင်ကတာဝန်ရှိသူတွေကပြောပါ ware ။ဒီလိုခက်ခဲလာတာကြောင့်မြင်းလဲမောင်းသူတွေရဲ့သုံးပုံနပုံလောက်အထိမြင်းတွေကိုရောင်းချပြစ်လာရတယ်လို့ဆိုပါရဲ။ဒီကာလမှာမကောင်းတော့ ငင်းလေးလုံစာဝင်မကောင်းတဲ့ကာလာဖြစ်တဲ့အတွက်အဲဒီအချိန်မှာမြင်းနေလေရောင်စားထားတယ်ရောင်စားထားတယ်ဆိုတာမြင်းနေဒီကျွေးဖို့အင်အားနေသွားတော့မြင်းနေကိုပြန်ပြီးတော့ရောင်ထားရတယ်ဗောလေຢာဒီခုံးရင်တော့မြင်းနေပြန်ဝဲကြအောင်ပါဗောအဲဒါမြင်းလေးတော်တော်များများတော့ဘုံနှစ်ပုံလောက်တော့ရောင်ပြီးပြီဗောလေတစ်ပုံလောက်ကတော့မြင်းနဲ့လှဲနေအဆုံရှိပါလေတစ်ချို့ကမြင်းရောင်ထားတော့လဲတွေပဲထားထားတာပဲရှိတာဗော အင်းဝမြင်းလဲရင်မောင်းသူတွေအနေနဲ့မြင်းတွေကိုယောင်းချပြီးနှိစက်ရယာမျိုးတွေမှာဗျံလက်သမားလုပ်တွေကိုတွားရောက်လုကင်နေကြရတယ်လို့အင်းလဲမောင်းသူတဦးကပြောပါတယ်။နှစ်စဉ်နှစ်တိုင်းအင်းဝမြို့အောင်တွင်အောက်တပ်လလောက်ကစပြီးဧည့်သည်ဝင်ရောက်လေ့ရှိတယ်လို့အော်တိုဘနိုဝင်ဘာ၊ဇန်နဝါရီ၊ဖေဗူအာရီ၊မတ်နဲ့ဧပြီလတွေမှာဧည့်သည်အများဆုံးလာတဲ့လအတွေဖြစ်ပေမဲ့အခုချိန်မှာတော့ဝင်ရောက်မှုမရှိသလောက်နေပါနေတာကြောင့်အင်းဝမြို့ဟောင်းကဈေးတွေပါဝင်မြင်းလဲရင်မောင်းသူတွေအခက်အခဲနဲ့ရင်ဆိုင်နေကြရတာလည်းဖြစ်ပါတယ်။သူကနှစ်နှစ်ရှိပြီပေါ့ဝင်ငွေမရှိတာတော့ ငင်လည်းမပတ်တယ်လို့ဘာဝင်ဝင်မှမရှိဘူးမအားလို့ဆိုရင်မြင်းလေးရောင်းလို့မြင်းတောင်အချွေးဘူးတွေမရဘူးမြင်းသမားလည်းလိမ်သွားတာမြင်းလေးတွေရောင်းတဲ့လူအလုံးဆုံးမအားလို့အစီး၂00ရှိရတယ်အစီး၂00ကိုအောက်ရင်90လောက်ပဲရှိတာအကုန်ရောင်းထားတာများတယ်အဲ့ဒါလေး ਨੇ တချို့ကြတော့ရတဲ့ဟာလေး ਨੇ အဲ့ဒါလေး ਨੇ ရောင်းရင်းနေပြီးစားကြတာပေါ့အင်းဝမျိုးပါမြင်းလေးရင်မောင်းသူတွေအနေနဲ့ ကိုဗစ်စတင်ဖြစ်ပွားခဲ့တဲ့2020ခုနှစ် match လားတွေကအဲ့တဲ့ဝင်ရောက်မှုနှေးပါတာကြောင့်အခက်အခဲတွေနဲ့စတင်ရင်ဆိုင်လာပြီးကိုဗစ်တတိယလှိုင်းမှာတော့အဲ့တဲ့လုံးဝမလာသလိုနှေးပါသွားတယ်လို့အင်းဝမျိုးအောင်ဒိတာခန့်တွေကပြောဆိုကြပါတယ်။ကျွန်တော်ထောက်အောင်ပါ